တော်ကူးစီရတော်ဖျားကြီးနဲ့ဆုံးဘူးနဲ့ဘူးဖြစ်ရများကြောင်းကိုဘုဒ္ဓတာအနေနဲ့ပြန်လည်တင်ဆက်ပေးခြင်းပါလေ။ပယောဂဆရာတစ်ဖြစ်လေးဘုန်းကြီးလူဝကြောင်ဘုရားနဲ့တုန်းကပယောဂဆရာလေးလုခရသည်တယ်ကွ။ဆုံးဘူးတစီတရေဘူးခံတဲ့လူတွေကိုတော်တော်များများကယ်ချွတ်ပေးခဲ့ရသည်တယ်။ဟုတ်လားဖေဟာဘယ်လိုကယ်ချွတ်ပါသလဲဖေဟာ။မေတ္တာဓာတ်နဲ့ပဲဘုန်းကြီးကမေတ္တာကိုသာတုံးတယ်။ဆေးချိန်လုံးတို့အင်းအိမ်မန္တရတို့မတုံးပါဘူး။တပည့်တော်တို့မှတ်သားလို့ရအောင်အမေ့ရှိပါအောင်ဖေဟာ။လူဘဝဥထွန်းကြီးအနေနဲ့အိမ်မှာပဲနေတယ်။လာခေါ်မှလိုက်ပြီးကုသပေးပါလေ။ဘယ်တော့ဝေးဝေးဘယ်ချိန်လာခေါ်ခေါ်တကောင်းချိန်လာခေါ်လဲလိုက်သွားတာပဲ။အိမ်မော်ကဆင်းသွားတယ်ဆိုရင်ပဲအိမ်ဆောင်နဲ့ရွာဆောင်နဲ့တောဆောင်နဲ့တောင်ဆောင်နဲ့တွေကိုမြေတားပို့ပေးထားတယ်။ပြူထားခဲ့သမျှဒါနကုသိုလ်တီလကုသိုလ်ဘာဝနာကုသိုလ်တွေကိုအမျှပေးဝေတယ်။ဝေဒနာရှင်အိမ်ရောက်တဲ့အခါဝင်ပူးနေတဲ့နတ်ဒါမှမဟုတ်ပယောဂကိုမြေတားပို့ပြီးအမျှဝေပေးတယ်။နင့်ကိုငါတူသားအရင်လိုသဘောထားတယ်။ငါမြေတားပို့ပေးနေတာကိုကြားတယ်မဟုတ်လား။အခုငါကုသိုလ်တွေကိုအမျှပေးနေတယ်။နင်ရအောင်တာရုခေါ်စမ်း။အဲ့ဒီလိုတကြိမ်ပြောလို့တာရုမခေါ်သေးရင်တဖန်ထက်ပြီးစဉ်းစားကြည့်စမ်းနင်ဘယ်တော့ဝမ်းတော်ဖို့ကောင်းသလဲငါပေးတဲ့ကုသိုလ်ကိုနင်တာရုခေါ်ရင်အင်မတန်ကြီးကျယ်တဲ့အကျိုးကျေးဇူးတွေနင်ရလိမ့်မယ်ကဲတာရုခေါ်အဲဝေဒနာရှင်ကတာရုခေါ်ရင်ပျောက်ပြီးလို့သာမှတ်ပြီးတော့ဝင်ပူးတဲ့တရေတစီကလွယ်လွယ်မထွက်ရင်တော့ဖျားဟုတ်တယ်တချို့တလီကမျက်နှာလွှဲနေတယ်ဥထွန်းကြီးကိုမကြည့်ဘူးတချို့ကမျက်စီကိုအတင်းမိတ်ထားတယ်ဟဲ့ငါဘယ်သူလဲနင်သိရလားငါကိုကြည့်စမ်းငါပြောနေတာမကြားဘူးလားမျက်စီဖွင့်စမ်းအဲ့ဒီလိုအမိတ်ပေးလို့မှမျက်စီမဖွင့်ရင်တော့ရေမှန်းပတ်ပေးရတယ်ကွရေကိုဘလို့မှန်းရပါလဲဖေဟာရေမှန်းမှန်းတာအုပ်ဖွားလို့ဖို့မလိုပါဘူးတန်ဖို့ဒီဂါထာရေဖေဟာကုံတရားကုံတန်ခါကုံတော်ရေရွတ်ဆိုပြီးတစ္ဆာဆိုရတယ်ကျွန်ုပ်ဒီဖျားတရားတန်ဃာတို့ကိုမမိတ်မတော်အလေးနဲ့ယုံကြည်ပါ၏။အီမန်သောတစ္ဆာစကားကြောင့်ကျွန်ုပ်မျက်မှောက်၌ရှိသောဝေဒနာရှင်သည်ပျောက်ကင်းပါစေတည်း။အဲ့ဒီလိုရေမန်းကိုမန်းမှုပြီးတော့ဝေဒနာရှင်ရဲ့မျက်နှာပေါ်နည်းနည်းဖြန်းပြလိုက်။တခါတည်းမျက်စိပွက်လာပြီးပြန်ပိတ်လို့မရတော့ဘူး။အဲ့ဒီခါကုသိုလ်အကုသိုလ်သဘောကိုဟောပြောပေးရတယ်။သူနားထောင်နေရင်အမျှပေးဝေလိုက်တာနဲ့တာရုခေါ်ပြီးထွက်သွားတော့တာပဲ။ဆရာတော်ဘုရားဖုန်ကြီးဖြစ်ပြီးတော့ကပယောဂအဆွဲတွေကိုချွတ်ပေးရသေးတာဖေဟာတခါချွတ်ပေးရတယ်ကွတခွန်နိုင်ရွာကငထွန်းတို့အိမ်တည်တက်မဲ့မင်္ဂလာဖြစ်နေဆွန့်ကြွေတာကိုဒို့ကြွားသွားရတယ်ပရိယအနုမောဒနာတရားဟောဆွန့်စားပြီးတော့ဒို့ဖုန်ကြီးတွေပြန်ကြွကြတာပေါ့ဖုန်ကြီးကြောင်းတောင်ကောင်းကောင်းပြန်မရောက်သေးဘူးတခါတယောက်ပြေးလာပြီးရှောက်တယ်ဦးစင်းဖေဟာငထွန်းမိမကိုနှက်ဝင်ပူးနေတယ်ကျဉ်းကျဉ်းလေးလေးစကားရင်းနဲ့ဆဲဆူကျိမ်းပေါင်းနေတဲ့အခုငထုံးမိမမိမျောနေပြီဥပစင်းကယ်ချွတ်ပြီးမှငထုံးမိမအသက်ချမ်းသာရရပါလိမ့်မယ်ဖျားဆိုပြီးရောက်လာတယ်အလူရှင်တကမအသေးတန်ဖြစ်နေရင်ကယ်ချွတ်ရတာပေါ့ကွယ်လို့ဆိုပြီးဖုန်းကြီးနဲ့လိုက်သွားတယ်အမှန်ကစိုးရင်စရာကြီးပဲအဲ့ဒီအိမ်ကိုပထမပိုင်တဲ့သူကတရေဝင်ပူပြီးတည်ဆုံသွားခဲ့တာငထုံးတို့ကအဲ့ဒီအိမ်ကိုဝယ်ပြီးတော့အိမ်သစ်တဲ့မင်္ဂလာလုပ်တာပရိယွတ်ထားရတာနဲ့ငထုံးမိမကိုဝင်ပူးတာထောက်ရင်ဒီတရေကတာမညတရေမဟုတ်ဘူးဆိုတာသိနိုင်တယ်ငထုံးအိမ်ကိုဖုန်ကြီးရောက်သွားတော့မိမျောနေတဲ့လူနာကိုအလှပွဲတာပရိသတ်တွေကဝိုင်းအောင်နေကြတယ်သူတို့အားလုံးဖုန်ကြီးဖယ်ခိုင်းလိုက်တယ်လူနာဆောင်မှုလူတယောက်ကိုသာနေရစ်စေတယ်ဖုန်ကြီးကလူနာကိုစူးစူးဆိုက်ဆိုက်ကြည့်ပြီးမြေတားဖို့အမျှဝေတယ်ယရနာသုံးပါးရဲ့ဂုဏ်တော်ကြီးရွတ်ဆိုပြီးတခါအမျှပေးဝေပြန်တယ်နင်သူများကိုထိခိုက်နေတာအောင်မလုပ်နဲ့အင်မတန်အပြစ်ကြီးတယ်နင်ငရဲကြလိမ့်မယ်ငါအမျှပေးဝေထားတဲ့ကုသိုလ်အဖို့ကိုတာရုခေါ်ပါအဲ့ဒါကနင်အတွက်အလွန်အကြီးကျယ်စုများတယ်တန်ဖိုးမဖြတ်နိုင်ဘူးနင်ငါနဲ့တွေ့ဆုံရတာအင်မတန်ကုသိုလ်ကောင်းတယ်ငါနင်ကိုမြေတားထားပြီးပြောနေတာကဲငါမြေတားပို့ပြီးအမျှပေးဝေမယ်တာရုခေါ်တော်တော်ကြတော့လူနာကနည်းနည်းလှုပ်လာပြီးမွန်လိုအဲ့အာရငါသွားတော့မယ်လို့ပြောလိုက်တယ်လူနာဆောင်ဆွေမျိုးတို့ကငထုံးမိမ့်မတည်တော့မယ်ထင်ပြီးငိုးနေကြတာ
Tu lo phong ni ga ta khao ma me ya bian ni. He. Ni no ri ba ma ma ti na ma le be ngo ma ni ne. Nga thon mai ma twa ma mho bu. Win bu ni le na ga twa ma. Ai lo byo lai ma tu lo ri le ngo tei twa ja de. Pa yo ga le tu gari dai thwa twa lo. Lu na ga ta kha le lu gao phit bi. Tha thai ma li yo be. Ma ta sia kaung la ba le phya. Phong ni ga be ro ma ma chin jao bu. Yit da sa ga be byo de. The car matabo to who bea o me. Edaga. Belina sa tweede sura. Chebe city that be puzo bada de do miaga. Attend my money jarry. Nadigo. The gaysuro. Could you would a good do comurigo? Mia be with her. A conzo belina sa tweede me quit. Good do comuga ma. Drugo. A miazo jubunima. Druga le kudu sure belina sago. Chai so me. Dago. The car congo. Matabi do. Demapia, a culo diara, a long jumia varipia. Midae, a swan dadiga, a long jima lavizo. Midadi, logae, a la lojana cupipari. Midane, the loga long, a la lompia, chemone mari. Midae, the bawaha, cardino, the warugo, be and can we be chana zibari. Do de jibabi, gonza zibari. Joda, yanama quejabe. Drawa alo, suyin jonya, can we zibi. Mimiruye, canawa, didigo. Gonzoa, Tanya Nizwa, she's a doari. Nidago, she do abulin, midi, yago, somewhere deep, she say, Omimugo, Yashi, me daddy. Dogusia roha, Buddha Meswayet, Tabagaraba, be that lobby, Nida, shiny, chibari. Toda Minemoye, we better not go nuzo. Dogusia rone, Tuzano, yoga, your kingma, Sao, Samena, those are quanti, could you be? The madana, Pianle. ညဝေပါလေဆက်လက်ပြီးတော့မဟာဗောဓိမြတ်ဆရာတော်ဘုရားကြီးမှာဆရာတော်ဘုရားကြီးရဲ့ကပ္ပယာကြီးကိုဩဝါဒပေးခဲ့တယ်ဘုဒ္ဓတရားလေးတစ်ခုကိုပြန်လဲတင်ဆက်ပေးပါမယ်လက်ဆွဲဆုံးချခြင်းရဲ့အတိပဲဝေဘူးဆရာတော်ကြီးကိုဖူးဘူးသလားဗျာတကားကြီးမဖူးဘူးပါဘူးဗျာအေးဝေဘူးဆရာတော်ကြီးထိုင်ရအပူဇော်ခံတဲ့ဘုံလေးကိုကြည့် ဘေညာလက်ဆွဲဆုံးချပြီးအပူဇော်ခံနေဗျတချို့ဘုံတော်တွေမှာဆိုဘေညာလက်မတော်ခြင်းတောင်ထိကပ်ပြီးပြတော်မူသေးတယ်ဗျအဲ့ဒါတိလားဗျမိန့်တော်မူမှတိရမှာပါဗျာအေးဘေရောညာရောပြည့်ပြီးဆိုတာပြတာဗျဘေကသမထညာကဝိပဿနာသမထရောဝိပဿနာရောပြည့်ပြီးဆိုတာပြတာဗျဒါပညာရှင်ချင်းမှတိတာဗျ Now အောင်မင်းကောင်ကြီးပုံကိုကြည့်လိုက်ညာသူကိုအတွင်းထဲဟွက်ပြီးအပေါ်ကဘယ်သူနဲ့ဖြစ်ထားတာအဲ့ဒါဘာလဲသိလားတကားကြီးအေးအဲ့ဒါအတွင်းမှာဝိပဿနာရှိပြီးသားလို့ဆိုလို့ရင်းဖြစ်တယ်ဗျလက်ဝဲခကြီးရဲ့တမထတကူကိုပေါ်ပေါ်ထင်ထင်လူမြင်ခံ၍သုံးနေပြီးလက်ရခကြီးရဲ့ဝိပဿနာကိုမူလူတွေမခံပဲအတွင်းမှာလျှို့ဝှက်ထားခြင်းပြီးမှန်ပါပါဗျာကျေးဇူးကြီးမားတော်မူလပါတယ်ဗျာ ဤသို့ဆိုရင်မဟာဗောဓိမြတ်ဆရာတော်ဘုရားကြီးထိုင်ရအပူဇော်ခံမှုကရောလက်ဆွဲဆုံးချဥက္ကလျက်ပြတော်မူသည်မှာတန်ခါကုန်ကိုကြီးညိုရကြပါစီဆရာတော်ဘုရားကြီးတပည့်ကပ္ပယာကြီးဆရာချက်ဒသနပြန်လည်မျှဝေသည်ကိုထပ်ဆင့်တင်ဆက်ပေးပါလေ